coin sacrifice ထဲမှာအလားဆုံး coin sacrifice တစ်ခုလို့ပြောလို့ရတယ်။ကစားပွဲတစ်ပွဲကိုကျွန်တော်ဒီနေ့တင်ဆက်ပေးသားပါမယ်။အားလုံးမင်္ဂလာပါခင်ဗျာကျွန်တော် Chess Education YouTube Channel ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ဗာဒီဆက်ပေးတောင်းလဲဆိုတော့1922ခုနှစ်ကစတီဖန်နဲ့ဖရန့်မာရှယ်တို့ကစားခဲ့ကြတဲ့ကစားပွဲတစ်ပွဲကိုကျွန်တော်တင်ဆက်ပေးတောင်းမှာဖြစ်ပါတယ်ဒီကစားပွဲလေးကတော့ကျွန်တော်အခုဆိုရင်တော့ကျွန်တော်နှစ်100ကျော်ပြီပေါ့နော်ဒါပေမဲ့လည်းဒီကစားပွဲလေးကကျွန်တော်တို့ဟိုအရန်ကြာသွားပြီဆိုပေမဲ့လည်းဟိုကောင်းမြတ်ကောင်းနေစေကစားပွဲလေးတစ်ခုဖြစ်ပါတယ်နောက်တစ်ခုနောက်ထပ်ကကျတော့ဒီကစားပွဲထဲမှာကျွန်တော်အနတ်သမားဖြစ်တဲ့ Frank Marshall က Queen Sacrifice ပေါ့နော်ကျွန်တော်ဘီမကိုစတေးမှုပြုလုပ်ခဲ့တယ်အဲ Sacrifice ကတော်တော်လေးလှတယ်တော်တော်လေးလည်းမိုက်တယ်အဲကစားပွဲလေးကိုကျွန်တော်တို့ဒီနေ့ကြည့်လိုက်ပါမယ်အဲကျွန်တော်တို့ကြည့်မယ်ဆိုတော့ကျွန်တော်ဒီကစားပွဲလေးမှာ Frank Marshall ကအမဲကစားကိုကင်ပြီးတော့ Stephen ကတော့အဖြူကစားကိုကန်ဆန်တော့မှာဖြစ်ပါတယ်အဲကျွန်တော်ကြည့်မယ်ဆိုလို့ရှိရင်အဖြူကနေပြီးတော့ D4 မှာအမဲကနေပြီးတော့ E6 နဲ့တက်တယ် E6 နဲ့တက်တော့အဖြူကနေပြီးတော့ E4 ပြန်တက်တဲ့အခါကျတော့ကျွန်တော်တို့ E4 E6 D4 ဆိုတော့ဟိုကျွန်တော် fresh line တွေကိုပြန်ပြီးတော့ရောက်သွားတယ်ပေါ့နော်အဲ့တော့အမဲကနေပါပြန်ရှိလဲဆိုတော့ D5 ဆိုပြီးတော့တက်တယ်အပုံမှန်ပြဆိုရင်တော့ကျွန်တော်ဒီနေရာမှာကျွန်တော် main line အနေနဲ့ဆိုလို့ရှိရင်အဖြူကနေပြီးတော့ကျွန်တော်တို့ED5 ဆိုပြီးတော့စားတာရှိရဲ E5 ဆိုပြီးတော့ချော်တက်တာရှိရဲ Knight C3 ဆိုပြီးတက်တာရှိရဲအဲ Knight D2 ဆိုပြီးတော့ခုံတာရှိရဲပေါ့နော်ကျွန်တော်တို့ဒီနေရာမှာ main line အနေနဲ့အဖြူကနေပြေးချက်လို့ရတာ၄ခုရှိပါတယ်ဒါပေမဲ့ကျွန်တော်ဒီမှာအဖြူသမားဖြစ်တဲ့Stephen ကပါရှိခဲ့လဲဆိုတော့ Knight C3 ရှိခဲ့တယ်အဲ Knight C3 မှာလည်းကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်အမဲကနေပြီးတော့ပြန်ပြီးတော့တုံ့ပြန်လို့ရတာပေါ့နော်ကျွန်တော်တို့ Knight F6 ခုံပြီးတော့ကစားလို့ရတယ်နောက်တစ်ခုကကျွန်တော်တို့Bishop B4 ဆိုပြီးတော့ Winnowa Variation ကစားလို့ရတယ်။အဲ Bishop B4 နဲ့ပတ်သက်ပြီးတော့အနေချင်းပြောရမယ်ဆိုရင်တော့ကျွန်တော်ဒီလက်ရှိပေါ့နော်ကျွန်တော်ဟိုဘာသာပြန်နေတဲ့ဆောက်လေးတောင်းရှိပါတယ်။အဲဆောက်လေးတဲ့မှာဆိုလို့ရှိရင်ကျွန်တော်အမဲကနေပြီးတော့ Fresh Opening ကစားလို့ရတဲ့ line လေးဖြစ်ပါတယ်။အဲဒီမှာဆိုရင်တော့ကျွန်တော်အမဲကနေပြီးတော့ဒီနေသားမှာ Bishop B4 ကစားဖို့အတွက်အကြံပြုထားတာလေးရှိပါတယ်။ဒါလေးကကျွန်တော်ကြုံကြိုက်လို့ပြောပြတာပါခင်ဗျာ။ဟုတ်ပြီဒါဆိုကျွန်တော်ကစားပွဲထဲမှာတော့ဒီကစားပွဲလေးကကျွန်တော်တို့လောကရဲ့နှစ်တရားလေးဖြစ်တာဖြစ်တဲ့အတွက်ကြောင့်ဒီကစားပွဲထဲမှာတော့ Marshall ကဘာနဲ့တုံ့ပြန်ခဲ့လဲဆိုလို့ဆိုရင်တော့ C5 နဲ့ပြန်ပြီးတုံ့ပြန်ခဲ့တယ်။အဲ C5 မှာဆိုလို့ဆိုရင်ကျွန်တော်တို့ဒီမှာအဖြူကဘာပြန်ရှိလဲဆိုတော့ Knight F3 development လုပ်တဲ့ ED Knight C6 ဓာတ်ရဲပုံမှန်ကစားရုပ်ထုတ်တယ်ပေါ့နော် E8D5 အဲကြောဒီနေရာမှာဆိုလို့ဆိုရင်ပုံမှန်အပြည့်ဆိုလို့ဆိုရင်တော့ကျွန်တော်တို့ဒီအဖြူတက်ပို့ပြီးတော့ကောင်းလာတယ်ဆိုတော့ Bishop B5 ကပို့ပြီးတော့ကောင်းတယ်။ဘာကြောင့်လဲဆိုတော့ဒီမြင်းလေးကိုပင်ထားမယ် Bishop လေးကလည်း active တစ်ခုအနေနဲ့ဖြစ်မယ်ပေါ့နော်။ဒီနေရာမှာ Bishop D3 ကကျတော့မကောင်းဘူး။ဘာကြောင့် Bishop D3 ဆို C4 တက်လိုက်လို့ဆိုရင်ဒီ Bishop ပြန်ပြီးတော့ဆုတ်သွားမှာ။ဒါဆိုလို့ဆိုရင် alert လေးကိုပြေးလိုက်ရတယ်လို့ဖြစ်သွားမှာပေါ့။ဒါပေမဲ့တိုးတော်ညာလည်းပဲဒီနေထားမှာအဖြူသမားကဘာပဲရှိခဲ့လဲဆိုလို့ဆိုရင် Bishop E2 လေးပဲရှိခဲ့တယ်ပေါ့နော်။ဒါကတော့ကျွန်တော်တို့ပုံမှန်ကစားရုပ် development ထုတ်တယ်။ဒါပေမဲ့ညာညာလေးတော့ passive ဖြစ်တယ်လို့တော့ကျွန်တော်ခံစားရတယ်ပေါ့။ဟုတ်ပြီတော့ကြည့်မယ်ဆိုတော့ဆင်အမဲကဘာပြန်ရှိလဲဆိုတော့ Knight F6 ဒါကစားရုပ် development လုပ်တယ်အဲ့တော့ကျွန်တော် castle လုပ်တယ်အဲဒီမှာ Bishop E7 ဒါကျွန်တော်ပုံမှန်ကစားရုပ်ထုတ်တဲ့အကွက်တွေပဲပေါ့နော်အဲ Bishop G5 castle အဲ့တော့ဒီမှာထပ်ကြည့်ရဒီ Knight C5 စားတယ်အဲ့ဒီ Knight C5 စားတဲ့အချိန်မှာကျွန်တော်တို့ချက်ချင်းပြန်ပြီးတော့စားကြရမလို့သေးဘူးဘာကြောင့်လဲဆိုတော့ဒီပွန်းဒီကိုယ့်လက်ထဲကပုံမှန်အချိန်မီးစားလို့ရတယ်ကျွန်တော် opening မှာတိထားရမှာဒီကျွန်တော်ဒီကိုကစားရုပ်ကိုမြန်မြန်ဆန်ဆန်ထုတ်ဖို့ပဲဦးစားပေးရမယ်အဲ့ဒါကြောင့်ဒီနေရာမှာ Marshall ကဘာပဲရှိခဲ့လဲဆိုတော့ Bishop E6 ပဲထုတ်ခဲ့တယ်ပေါ့နော်ဒါကတော့တနည်းအားဖြင့်ပြောမယ်ဆိုတော့ဒီ Bishop E6 ကဘာကြောင့်ထုတ်တာလဲဆိုလို့ရှိရင် Bishop E6 က passive တော့ဖြစ်တယ်ပေါ့နော်ပွန်လေးကိုကယ်ထားတာဖြစ်တဲ့အတွက်ကြောင့်ဘာကြောင့် Bishop E6 ထုတ်ခဲ့တာလဲဆိုတော့လေအမဲကအဖြူကနေပြီးတော့ဘာလို့လဲဆိုတော့ Bishop F6 စားလို့ရတယ် Bishop F6 စားရင် Bishop နဲ့ပြန်စားမယ်အဲ့ခါကျလို့ရှိရင် D5 ကပွန်ကြီးကလွတ်သွားမှာဖြစ်တယ်လက်ရှိမှာ D5 ကိုအဖြူကနှစ်ကောင်နဲ့ pressure ပေးထားတယ်ပေါ့နော်တိုက်ခိုက်ထားတယ်ပေါ့အဲ့တော့ကြောင့်ဒီနေရာမှာ Marshall က Bishop E6 လေးပဲပြန်ပြီးတော့ထုတ်ပြီးတော့သူက D5 ကပွန်လေးကိုပြန်ပြီးတော့ကယ်ထားပါတယ်အဲ့တော့ကျွန်တော်ဒီမှာထက်ကြည့်မယ်ဆိုလို့ရှိရင်ဘာရှိလဲဆိုတော့ Knight D4 Knight D4 ကတော့မြင်းမြင်းချင်းလဲလေမလဲလို့ဆိုရင် Bishop ကိုလည်းစားမယ်ဆိုတော့အချင်းချောက်မှုလေးတစ်ခုလုပ်ထားတယ်ပေါ့နော်အဲ့တော့ Bishop D5 ဒီမှာတော့ C5 ကပွန်လေးကိုစားလိုက်တယ်Knight E6 ကျွန်တော်ဒီနေရာမှာတော့ဖြူကနေပြီးတော့ Knight E6 ကိုတိတ်ပြီးတော့တဘောမကြောက်ဘာကြောင့်လဲဆိုတော့အတော့ပြချက်ရှိရပါတော့เนาะအဲ့ဘာကြောင့်လဲဆိုတော့ကျွန်တော်ဒီနေရာမှာကြီးလိုက်မယ်ဆိုလို့ရှိရင်အဖြူအမဲရဲ့ဒီ D5 ကပုံလေးဒီတော့ကျွန်တော်တို့က isolated ပုံလို့ခေါ်တယ် isolated ပုံဆိုတာကျွန်တော်တို့အထီးကျန်ပုံတီးခြားပုံပေါ့เนาะအဲ့ဒီပုံနေရာ weak ဖြစ်တယ်အားနေတယ်အားနေတဲ့ပုံမျိုးစားမှလည်းပါတယ်အဲ့တော့ဘာကြောင့်အားလဲကျွန်တော်တို့အားနေတဲ့ပုံးတွေကိုတတ်မှတ်တဲ့အခါမှာကျဘလို့တတ်မှတ်လဲပုံးချင်းချင်းမကယ်နိုင်လို့ဆိုရင်ကျွန်တော်အဲ့ဒါကိုအားနေတဲ့ပုံးလို့တတ်မှတ်တယ်ပေါ့နော်ဒီမှာဆိုလဲဒီ D5 ကပုံးတွေသူ့ကိုပုံးချင်းချင်းတကောင်မှမကယ်နိုင်အဲ့တော့ကြာဒီပုံးတွေကျွန်တော်တို့အားနေပုံးအမျိုးအစားတစ်ခုဖြစ်တဲ့ဒါကိုကျွန်တော်တို့ isolated ပုံးလို့ခေါ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒီပုံးလေးကအားနေနေတယ်
အဲ့ဒါကိုကျွန်တော်တို့ဒီမှာကစားပွဲထဲမှာမာရှယ်စတီဖန်ကနိုက်တဲ့ဤစားတဲ့အခါကျတော့သူကဒါလေးပြန်စားလိုက်တယ်ဒါပြန်စားတဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့ဒီ D5 ကပုံဒီအာမနေတော့သူ့ကိုအနောက်ကကယ်ပေးထားတဲ့ဒီသူ့ကိုအနောက်က support လုပ်ပေးထားတဲ့ပုံလေးတစ်ကောင်ရောက်လာပြီဒါဆိုလို့ရှိရင်ကိုယ့်ရဲ့ဒါအမဲအတွက်ပို့ပြီးတော့ကောင်းလာတာတစ်ခုဒီသူက center ပါပါပို့ပြီးတော့ဟိုထိန်းချုပ်မှုတွေရလာနိုင်တယ်အဲ့ဒါကျွန်တော်ကတော့ပြောမယ်ဆိုရင်ဒီမှာဆိုရင်တော့အမေကပူပေါင်းရတယ်လို့တော့မြင်နေပေါ့နော်ဒီနေရာမှာကျတော့ night day မစားဘဲနဲ့တခြားအတခုခုရှိတာကပို့ပြီးတော့အဲတဘာဝကြတယ်ပေါ့မြင်းလေးရှောင်ကျင်နဲ့ရှောင်ပေါ့နော်ဒါမြင်းချင်းမှာမြင်းကိုချိန်ထားတာဖြစ်တဲ့ကြောင့်မြင်းရှောင်ကျင်နဲ့ရှောင်ကြည့်အဲ့လိုမျိုးလုပ်တာကပို့ပြီးတော့တဘာဝကြတယ်ဒီလာစားလိုက်တဲ့အတွက်ကြောင့်ဘာဖြစ်လိုက်လဲဆိုတော့အဲပုံးတဲ့ကောင်ကလည်းချိတ်ဆက်မှုဖြစ်သွားတယ်အမေရဲ့အားနည်းမှုတခုပပျောက်သွားတယ်နောက်တစ်ချက်ကကြတော့ဘာဖြစ်သွားလဲဆိုတော့ဒီယထာရဲ့ file လေးကလည်းပွင့်သွားတယ်ရထားဖိုင်ပြန်လာတဲ့အခါကျတော့ဒီ F2 ပွန်းလေးကိုဟိုတိုက်ခိုက်ပြီးတာတော့လက်ရှိနေတာမှာဖြစ်တော့ဖြစ်တယ်ပေါ့နော်အဲအဲ့တော့ဒါအမဲအတွက်ပို့ပြီးတော့ကောင်းသွားတယ်လို့တော့ကျွန်တော်တို့ပြင်းတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာထပ်ကြည့်မယ်ဆိုလို့ဆိုရင်ဒီနေရာမှာ Bishop G4 Bishop G4 ရတယ်ဒါကတော့မဆိုးတော့မဆိုးဘူးပေါ့နော်ဘာကြောင့်လဲဆိုတော့ဒီ F6 မှာရှိတဲ့မြင်းလေးဒီလက်ရှိမှာပင်ဖြစ်နေတယ်ပင်ဖြစ်လာတာတော့ဒီ Bishop ကိုသွားဆလို့မရဘူးသွားဆလို့ဆိုရင်အောက်က Queen ရကြအောင်အဲပင်ဖြစ်နေတာကိုအခွင့်အရေးယူပြီးတော့သူကဒီမှာE6 ကပုံလေးကိုတစ်ခါပြန်ချိန်ရပါတော့။အဲ့ဒါဒီ E6 ကပုံကိုလည်းကျွန်တော်တို့ကအားနည်းပုံလို့တော့ပြောလို့ရတယ်။ဘာကြောင့်လဲဆိုရင်သူဒီကျွန်တော် backward ပုံလို့ခေါ်တဲ့နောက်ကျန်ပုံလေးဖြစ်တယ်ပေါ့။နောက်ကျန်ပုံဖြစ်တဲ့အတွက်ကြောင့်ဒီပုံကလည်းအားနည်းတဲ့ပုံပဲ။ဒါပေမဲ့ကျွန်တော် D5 ပါတော့အားနည်းတဲ့မရှိတော့ဘူးပေါ့နော်။အဲ့တော့ဒီမှာသူကဘယ်လိုပြန်ကယ်လဲဆိုတော့ Queen D6 လေးပဲ Marshall ကပြန်ပြီးတော့ရွှေ့ခဲ့တယ်။အဲ့ဒါဒါကတော့ဒီအောက်ကွက်ကနေပြီးတော့ရှောင်းတယ်ပေါ့နော်။ပင်ကနေပြီးတော့ရှောင်းတယ်။နောက်လည်းကြတော့ဆိုရင် Bishop ကိုစားမယ်ဆိုတော့ဟိုချင်းချောက်မှုလည်းရှိရပေါ့။အော်ကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင် Bishop H3 Bishop လေးပြန်ချောင်းထားပြီးတော့ဒီ E6 ကပုံလေးကိုအဲ pressure ပေးထားစေအနေထားတစ်ခုပဲဖြစ်ပါတယ်။အဲကျွန်တော်ဒီမှာထပ်ကြည့်မယ်ဆိုလို့ရှိရင်ဘာလို့လဲဆိုတော့ Rook A8 အဲဒီ6ကလေးကမိုက်တယ်ပေါ့နော်။ဒါလေးကကျွန်တော်ဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့မထုတ်ခါသေးတဲ့ရထားလေးကိုဆွဲပြီးထုတ်လာတယ်။ဘယ်လိုနေရာကိုထုတ်လာလဲဆိုတော့ဒီ open ဒီ semi open file ပေါ့နော်ကျွန်တော်တချမ်းပွင့်နေတဲ့ file ကိုဥတည်ပြီးတော့ဖွင့်လာတယ်။ဒီနေရာမှာကျတော့ကျွန်တော်ဒီရထား F8 ကရထားလေးကဒီ file ကိုယူထားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီဘက်ကရထားပဲဆွဲတင်နေတယ်။ဒါဒီလိုပဲဆွဲရမှာဖြစ်ပါတယ်။အဲ့တော့ဒီရထားလေးဆွဲတဲ့အတွက်ကြောင့်ဒါဖြစ်လဲဆိုတော့အမဲကဒါ center မှာပို့ပြီးတော့လည်းအားကောင်းတယ်။သူ့ရဲ့အားနည်းမှုတစ်ခုဖြစ်တဲ့ဒီ E6 ကပုံလေးတွေရထားနဲ့ပြန်ပြီးတော့ကယ်ထားတယ်ပေါ့။အဲ့တော့ကြောင့်ဒါသူ့အတွက်တော်တော်လေးကိုအမဲအတွက်အဆင်ပြေလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့။ဟုတ်ပြီအဲ့တော့ကျွန်တော်ထပ်ပြီးတော့ကြည့်ပါမယ်။ကျွန်တော် 22ကတော့ကျွန်တော်တို့ queen လေးကိုပေါ်တင်ထားတယ်ပေါ့ဟာ bishop b4 အဲ bishop b4 ရဲ့ရည်ရချက်ကတော့ကျွန်တော်မြင်တော့ဒီမှာနောက်လက်ကျလို့ဆိုရင် marshall အနေနဲ့ပေါ့နော်ကျွန်တော်ဒီမှာဘာလို့လဲစားပြီးတော့အဲ knight e4 လေးများတွားပြီးတော့ခွာကျင်လာတာပေါ့အဲဒါမျိုးလေးတော့တွေ့ရတွေ့မိရဒါမှမဟုတ်ကျွန်တော်နောက်တစ်ချက်ကကျတော့ဒီနေရာမှာအဲ marshall ကဘာထပ်ပြီးတော့လုပ်မလဲဆိုတော့ဒီမြင်းလေးကပင်ဖြစ်နေတာဖြစ်တဲ့တော့ကျွန်တော်နောက်လက်ကျရင် d4 တွန်းပြီးတော့အဲဒီမြင်းကိုစားမယ်ဆိုပြီးတော့လည်းအဲလုံးလို့ရတယ်ပေါ့နော်ဒါပင်ခံထားတဲ့ကစားရုပ်ကိုတိုက်ခိုက်တာပေါ့ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာထပ်ပြောကြည့်မယ်ဆိုလို့ရှိရင်စတီဖန်ကဘာရှိခဲ့လဲဆိုတော့ Bishop တိတ် F6 စားတယ်အဲ Rook တိတ် F6 ပြန်စားတယ်အဲ့တော့ Rook တိတ် F6 ရောက်သွားတဲ့ခါကျတော့ယထာလေးကအဲ6 rank ကိုရောက်သွားတယ်ပုံးလေးကိုပြန်ကယ်ထားတယ်အဲဒါကဘေးတိုက်ကယ်ထားကြတော့ဒီနေရာမှာပို့ပြီးတော့ကောင်းတယ်နောက်လက်ကျလို့ရှိရင်ဘာလုပ်လို့ရလဲဆိုလို့ရှိရင်အာ Marshall အနေနဲ့ကျွန်တော်တို့ဒီ E8 ကယထာလေး F8 ကိုပို့ပြီးတော့ဒီ F2 ပုံးလေးကိုအဲတခါ F5 ကနေပြီးတော့ pressure ပေးထားလို့ရတယ်တိုက်ခိုက်ထားလို့ရတယ်ဒါသူသက်ပို့ပြီးတော့ကောင်းသွားတယ်လို့ပေါ့မြင်တယ်ပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်ဒီမှာထပ်ကြည့်မယ်ဆိုလို့ရှိရင် Rook D1 Rook D1 မှာအဲဘာရှိတယ်ဆိုတော့ Marshall က Queen C5 လေးပေါ့နော်ကျွန်တော် Queen C5 လေးလုပ်ပြီးတော့ဒီ C3 ကကောင်လေးပေါ့တခါထပ်ပြီးတော့ချင်းချောင်းမှုလုပ်ထားရတယ်ပေါ့အဲ့တော့ဒီမှာ Marshall အဲ Stephen က Queen E2 လေးရွှေ့ခဲ့တယ်အဲ့တော့ Bishop Take C3 စားတယ်အဲဒီ Take C3 စားတယ်အဲ Queen နဲ့ပြန်စားတယ်ကွန်းနဲ့ဆက်ရကမှာ Rook D5 ပြန်စားတယ်ပေါ့နော်ဒါကကျွန်တော်ပုံမှန်ရွှေ့ခွက်တွေပေါ့နော်ဒီမှာဘာကြောင့်လဲဆိုတော့အဲပြန်စားလို့ဆိုရင်ဒီ EA ကရထားတွေပြန်စားမယ်ပေါ့အဲ့တော့ကြောင့်ဒီနေရာမှာအဲ Marshall ကမရွှေ့ခဲ့လဲဆိုတော့ Knight D4 လေးပဲရွှေ့ခဲ့တယ်အဲဒီ Knight D4 လေးကတော့ကောင်းတယ်ပေါ့နော် Knight D4 လေးကတော့ဘာကြောင့်ကောင်းတာလဲဆိုလို့ဆိုရင်တော့ကျွန်တော်လက်ရှိမှာဒီ Queen လေးကိုပြန်ပြီးတော့မောင်းထုတ်တာလေပေါ့နော်အဲဒီ Queen ကတခြားတနေရာရာကိုသွားခဲ့မယ်ဆိုရင်အဲဒီတခြားဒီ E5 မှာမရှိတော့ပဲတခြားတနေရာသွားမယ်ဆိုရင်ဒီရထားလေးကိုစားမယ်ဆိုတော့အဲချင်းချောက်မှုလေးတစ်ခုရှိပါတယ်အဲ့တော့ဒီနေရာမှာ Queen H5 သွားတယ်ပေါ့နော် Queen H5 မှာRook E8 ဆိုပြီး Queen H5 ကတော့သူရထားကိုစားမယ်ဆိုလို့ရှိရင်ဒီကောင်လေးကိုပြန်စားမယ်ပေါ့ဒီကောင်လေးပြန်စားမယ်ဆိုပြီးတော့လောက်ထားပါတယ်ဟုတ်ပြီအဲ့ဒါကျွန်တော်တို့ Rook E8 ပြန်လာပြီ Rook E8 မှာဘာရှိခဲ့လဲဆိုတော့ဆိုဒီမှာ Rook E5 လေးပဲသူကပြန်ပြီးတော့ရှိတယ်အဲ့တော့ဒီနေရာမှာအမဲကနေပြီးတော့ဘာလို့လို့ရလဲဆိုတော့ဒီနေရာကျွန်တော်အမဲကတော်တော်လေးတာဝိုက်ပေါ့နော်ဒီနေရာမှာကျွန်တော်တို့အမဲကနေပြီးတော့နိုင်ကျင်တယ်ဆိုလို့ရှိရင်အဲ root F2 ဆိုပြီးတော့ plus ဆားလို့လည်း
ရတယ်ပေါ့နော် root of 2 dash 2ရအဲ့ဒါကျွန်တော် root of 2 dash လို့ဆိုရင်အတူကroof နဲ့ပြန်စားမယ်ဆိုလို့ဆိုရင်ကျွန်တော်တို့ကဘာလုပ်လို့ရဆိုရင် queen နဲ့ဒီအောက်ကနေချက်လိုက်ရတယ် queen ရဲ့ one က check ဆိုလို့ဆိုရင်သူကဒီယထာကပြန်ဆင်းရမယ်ပြန်ဆင်းတဲ့အခါကျကျွန်တော်တို့ queen နဲ့စားလိုက်ဆိုရင် check mate အဲ့လိုမှဟိုတခြားကောင်တွေတွေးမယ်ဆိုလို့ကျွန်တော်တို့ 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 queen နဲ့စားလိုက်ဆိုရင် check mate အဲ့လိုမှဟိုတခြားကအဲ့ root of 2မှာအကြေးပေါ့နော်တခြားအကြေးတွေက root e1 ဆိုပြီးတော့ယထာရှောင်မယ်ဆိုရင်လည်းဘာလုပ်လို့ရလဲဆိုလို့ရှိရင်အဲကင်းတဲ့ရှိလေးရှောင်လာလိုက်မယ်ဘာကြောင့်လဲဆိုတော့ဒီမှာ check quad လေးကြံ့နေ check quad လေးကိုကြိုပြီးတော့ရှောင်လာလိုက်အဲ queen d1 ဆိုလို့ရှိရင် knight h2 ဆိုထားလိုက်မယ်ဒါဆိုလို့ရှိရင်ဒီအနေထားကလည်းပြောရမယ်ဆိုလို့ရှိရင်ဒါအမေကတော်တော်လေးကိုအตาစီးရရှိတယ်လို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်ကစားပွဲလေးကိုပြန်ပြီးတော့ကြည့်ပါမယ်ကစားပွဲထဲမှာတော့ဒီနေရာမှာ marshall ကဒီ f2 ကပုံလေးကိုတွားပြီးတော့မစားခဲ့ဒါမစားခဲ့ရတယ်မစားခဲ့ပဲနဲ့ဘယ်လိုလုပ်ခဲ့လဲဆိုတော့ root h6 ဆိုပြီးတော့ queen လေးကိုမောင်းတယ်အဲဒီ shape ကလေးလေအဲမစိုးတော့မစိုးဘူးเนาะဒီ shape ကလေးလေကောင်းတယ်အဲ့တော့အဲ့လိုမောင်းတဲ့အခါကျတော့ဘာရွှေ့လဲဆိုတော့ queen g5 ရွှေ့ရပေါ့ queen ကကျွန်တော်တို့တကယ်တမ်းကြည့်တော့မြန်မြန်ဆက်ဆက်တော့လို့မရဘူးမြန်မြန်ဆက်ဆက်တော့လို့မရဘူးဆိုတော့ကဥပမာအပြင်ကျွန်တော် queen ကအဲ g4 တွားပြန်ရင်လေg4 တွားပြန်ရင်လေကျွန်တော်ဒီမှာအဲ knight တွေနဲ့ check လုပ်ရတယ်ပေါ့เนาะ knight နဲ့ check ပြီးတော့ဒီ e5 ကအဲယထာလေးကိုဒီကရထားလေးကိုစားလို့ရတယ်ပေါ့အချင်းပြေးပြီးတော့အချင်းရတာပေါ့နော်ဒီလိုမျိုး night circle right နဲ့ discover chat နဲ့ရထားယူလို့လည်းရတယ်အဲ့တော့ဒီနေရာမှာ stephen ကဘာရှိခဲ့လဲဆိုတော့ဒီရထားလေးကိုကယ်ရင်းနဲ့ပဲ queen ကိုရှောင်လိုက်တယ်အဲ queen g5 ဆိုပြီးတော့ရှိတယ်အဲ queen g5 ရှိတာကကောင်းလားဆိုတော့ကောင်းတယ်တဲ့တော့မပါဘူးပေါ့နော်အဲ့ချိန်မှာ marshall ကဘာရှိခဲ့လဲဆိုတော့ root takes h3 ဆိုပြီးတော့ရှိခဲ့တယ်အဒီရှင်းပါလေးကမိုက်တယ်သူကပြန်စားလို့မရဘူးဘာကြောင့်လဲဆိုတော့ပြန်စားလို့စေဒီမှာ9နဲ့ခွက်ခွက်ကြီးကျန်တယ်ကျွန်တော် triple attack ပေါ့နော်ကျွန်တော်ဒီမှာ rider fork လို့လည်းခေါ်တယ်ပေါ့ကျွန်တော် king or queen or rook ကိုခွက်ခွက်လောက်ထားတာဒါဆိုလို့စေလည်းဒီမှာ queen ကြပြီးတော့တခါထပ်ပြီးတော့ရှုံးအောင်ပါပဲအဲ့တော့ကျွန်တော်ဒီမှာသူကအဖြူသမားဖြစ်တဲ့ stephen ကဒီမှာမစားခဲ့ဘယ်နဲ့သူကဘာရှိခဲ့လဲဆိုတော့ rook c5 လေးနဲ့ပဲ queen လေးကိုတခါသွားချိန်ခဲ့တယ်ပေါ့အဲ့ဒီမှာကျွန်တော်တို့ဒီနေရာမှာ marshall ကအကောင်းဆုံးရွှေ့ခွက်တစ်ခုကိုရွှေ့ခဲ့ပါတယ်အဲ့ရွှေ့ခွက်လေးကတော့ကျွန်တော်တို့ tactics စာအုပ်တွေပေါ့နော် tactics စာအုပ်တွေမှာလည်းတော်တော်များများမှာပါတယ်ဒီရွှေ့ခွက်လေးကအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ queen g3 တကယ့်ကိုကျွန်တော်တို့ brilliant move တစ်ခုဖြစ်ပါတယ်ကျွန်တော်ဒီမှာ queen ကြီးကိုလုံးဝ sacrifice လုပ်လိုက်တာပါ queen ကိုလုံးဝစတေးလိုက်တာအဲ့တော့ queen စတေးလိုက်တဲ့အချိန်မှာကျွန်တော်ဒီ queen ဒီနေရာမှာတင်ပဲအဖြူသမားဖြစ်တဲ့ stephen ကအရှုံးပေးသွားတယ်။ဘာကြောင့်လဲဆိုတော့ဒီနေရာမှာအဖြူကအမဲရဲ့ queen ကိုစားလို့ရတာ၃កောင်ရှိတယ်။ကျွန်တော် h2 ကဘုန်းနဲ့လည်းစားလို့ရတယ်။ f2 ကဘုန်းနဲ့လည်းစားလို့ရတယ်။ဒီ queen နဲ့လည်းစားလို့ရတယ်။အဲ့တော့ကျွန်တော်တို့ဒီမှာတစ်ခုချင်းစီကြည့်လိုက်မယ်ပေါ့နော်။ကျွန်တော် f2 ကဘုန်းလေးနဲ့စားလိုက်မယ်ဆိုရင်ကျွန်တော် knight နဲ့ check မယ်။ချက်တဲ့အခါကျတော့ king ကပြေးရပြီ။ king ပြေးတဲ့အခါကျရင် rook နဲ့ချက်လို့ဆိုရင် checkmate ဖြစ်ပါတယ်။ဟုတ်ပြီဒါဆိုလို့ဆိုရင်ကျွန်တော်တို့ဒီ h2 ကပုံလေးနဲ့စားကြည့်လိုက် h2 ကပုံနဲ့စားလိုက်လို့ဆိုရင်လည်းဒါဒီ check လိုက်လို့ဆိုရင်တခါတည်းနဲ့ကို checkmate ဖြစ်သွားတာဟုတ်ပြီဒါဆိုကျွန်တော်ပုံနဲ့နေရာစားလို့မရဘူးပေါ့ coin နဲ့စားမယ်ဆိုရင်လည်းပဲဘာဖြစ်လဲဆိုရင်ကျွန်တော်တို့ဒီမှာ knight လေးနဲ့ပဲ check မှာဖြစ်ပါတယ် knight နဲ့ချက်တဲ့အခါမှာသူက king ကပြေးရမှာပဲ king ပြေးတဲ့အခါကျရင်ကျွန်တော်တို့ဒီမှာ knight နဲ့ g3 ကိုစားချက်မယ်အဲ့မှာပုံကပြန်စားလို့မရဘူးပြန်စားလို့မရတဲ့အခါကျလို့ဆိုရင်အဲပြန်စားလို့ဆိုရင်ယထာထိုင်းစားလိုက်လို့ဆိုရင်အဲ check mate ဖြစ်သွားမှာဖြစ်တယ်အဲ့တော့ပုံကပြန်စားလို့မရဘူးဆိုတော့ကျွန်တော်ဒီမှာယထာပြန်ချောင်လို့ဆိုရင်လည်းပဲကျွန်တော်ဒီနေရာမှာအဲဒီမှာကျွန်တော် check ဖြစ်တာဖြစ်တဲ့ကြောင့်သူကပြန်ပြီးတော့အဲရှောင်ရမှာပဲပေါ့နော်ရှောင်ရမှာပေါ့ရှောင်တဲ့အခါကျလို့ဆိုရင်ကျွန်တော်ဒီမှာသူစားကိုစားနဲ့ကျွန်တော်တို့အဲတလုံးတာပေါ့နော် night တကောင်တာနဲ့ကစားလိုက်လို့ဆိုရင်ဒါလည်းလည်းကူကူနဲ့ပဲအနိုင်ရရှိသွားမှာဖြစ်ပါတယ်အဲ့တော့ဒီကစားပွဲလေးကတော့ဒီလောက်ပါပဲအဓိကကတော့ကျွန်တော်ဒီနေရာလေးကိုတဘောကြရတယ်ပေါ့နော် queen sacrifice တွေလောက်သွားတာကြောင့် queen g3 ဆိုပြီးတော့တက်ဒီကစားပွဲလေးကပုံမှန်လေးလေးပြောရမယ်ဆိုလို့ဆိုရင်ကျွန်တော်အရင်တော့ဟို tactics စာအုပ်တွေဖတ်တဲ့အခါတော့ကျွန်တော်မြင်တော့မြင်ဘူးတယ်ဒါပေမဲ့ကစားပွဲတစ်ခုလုံးကိုမကြည့်ဘူးအဲကျွန်တော်ဟိုဒီ comment လေးမှာအဲ့ဒီကစားပွဲလေးကို review လုပ်ပေးပါဆိုတော့ဒီကစားပွဲလေးကို review လုပ်ကြည့်တဲ့အခါကျဒီကစားပွဲလေးမဆိုးပေါ့နော်ဒါတော်တော်လေးကောင်းပါတယ်အဲအဲ့တော့ဒီနေရာမှာ queen g3 လေးကတော့တကယ်ကို brilliant move တစ်ခုဖြစ်ပါတယ်တကယ်မိုက်ပါတယ်
ဒီကစားပွဲလေးကိုလည်းအလုံးချိန်ညှိတက်လိုက်မယ်လို့ထင်ပါတယ်။ဒီကစားပွဲလေးနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ထင်မြင်ရှာချက်တွေရှိလို့ရှိရင်လည်းကျွန်တော်တို့ comment မှာကျွန်တော်နဲ့အတူဆွေးနွေးနိုင်ပါတယ်ခင်ဗျာ။ဒီကစားပွဲလေးကိုတောင်းဆိုပေးတဲ့သူကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်။နောက်ထပ်တောင်းဆိုချင်တာတွေရှိလို့ရှိရင်သင်စေချင်တဲ့ video file တွေရှိလို့ရှိရင်လည်းကျွန်တော်တို့ comment မှာရေးခဲ့လို့ရပါတယ်။ကျွန်တော်တက်နိုင်တယ်များအကုန်လုံးတင်ဆက်ပေးသားပါမယ်ခင်ဗျာ။ကျွန်တော်ဒီ video လေးကိုအစားဆုံးကြည့်ရှုပေးတဲ့တယောက်ချင်းတိုင်ကိုကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်နောက်ထပ် video မှာပြန်တွေ့ဆောင်မယ်။အားလုံးကိုကျေးဇူးပါခင်ဗျာ။